ကျမခုနေ့ပြောပြပေးမယ့်အကြောင်းအရာလေးကအမျိုးသားတွေအတွက်ပြောပြပေးမှာပါရှင့်အမျိုးသားတွေဖောက်ပြန်တဲ့မိန်းမကိုဘယ်လိုစွန့်လို့ရမလဲဆိုတဲ့ခေါင်းစဉ်နဲ့ပြောပြပေးမှာပါရှင့်မင်္ဂလာပါရှင် Research America နေကြိုဆိုပါရရှင်ကျမမတ်တနာပါရှင်အမျိုးသားတွေဖောက်ပြန်တဲ့မိန်းမကိုဘယ်လိုစွန့်လို့ရမလဲအချက်၅ချက်ပြောပြပေးမယ်ရှင့်နံပါတ်1ပြတ်သားတဲ့ဆုံးဖြတ်ချက်ချပါလုံးဝမပတ်သက်တော့ဘူးဆိုတဲ့စိတ်အမြဲစိတ်ထဲမှာထည့်ထားဖောက်ပြန်တဲ့မိန်းမဒီမိန်းမကိုလုံးဝမပတ်သက်တော့ဘူးဆိုတဲ့အတွေးထည့်ထားရမယ်နော်ဘာလို့လဲဆိုတော့ဖောက်ပြန်တဲ့မိန်းမလာပြီးတော့တောင်းပန်တယ်မလုပ်တော့ပါဘူးတောင်းပန်ခဲ့ရင်ချက်ချင်းနဲ့လေးလာပြောလိုက်ခြင်းစိတ်ရိုက်မသွားပါနဲ့ဘာလို့ဆိုတော့သူကကိုချင်းတရားမကောင်းလို့ဖောက်ပြန်တာလေမင်းပြန်ပြီးတော့ပေါင်းလိုက်တယ်ပဲထားပြန်ပေါင်းလိုက်ရင်ပြီးပြန်ဖောက်ပြန်မှာပဲအဲ့တော့ဒါပဲတန်တရားလဲနေလိမ့်မယ်အဲ့တော့လုံးဝမပတ်သက်ပါနဲ့ပြီးတော့တေချာစဉ်းစားကြည့်နော်သူ့ရဲ့လောက်ရက်ကမင်းရဲ့အပေါ်မှာလေးစားမှုတွေရောသစ္စာတရားကိုပါဖျက်ဆီးပစ်ခဲ့တာအဲ့ဒါကိုအမြဲသတိရနေပါစေအမြဲသတိရနေရမယ်အဲ့တော့ပြတ်သားရမယ်နံပါတ်2အဆက်အသွယ်ဖြတ်တောက်ပါစိတ်ပိုင်းဆိုင်ရာအဆင်ပြေဖို့အတွက်အဆက်အသွယ်ဖြတ်တောက်ဖို့လိုတယ်ပြီးတော့ဖုန်းနံပါတ်တွေပါတယ်ဘလော့ပစ်လိုက်တော့ Facebook တွေပါတယ်လေဘလော့ပစ်သူနဲ့ပတ်သက်တာတွေလိုက်ပြီးစုံစမ်းတာတွေမလုပ်ပါနဲ့ပြီးသူ့ပုံလေးတွေကြည်တာတွေလုံးဝမလုပ်ပါနဲ့လုံးဝရှောင်ရမယ်နော်စုံစမ်းတာတွေလည်းရှောင်ရမယ်မဖြစ်မနေပတ်သက်ရမယ်ကိစ္စတွေရှိလာရင်လေဂျားခံတဆင့်ကနေပြောခိုင်းလိုက်ဘသူကြီးပြောပြပါဦးဆိုပြီးဂျားခံတဆင့်ကပြောခိုင်းအဲ့လိုမှအစ်မပြေဘူးဆိုရင်ကိုပြောရမယ်အနေထားဆိုရင်လိုရင်းတိုရှင်းပဲပြောလိုက်ပါအဆက်အသွယ်ဖြစ်တော့ဖို့လိုရယ်နော်နံပါတ်3ပြတ်သားဖို့လုပ်ပါအိမ်အောင်တဲ့ယောက်ျားဆိုရင်ပြက်သားဖြစ်ဖို့အတွက်တရဝင်ကွာရှင်းဖို့လိုတယ်တရဝင်ကွာရှင်းရမယ်ဟိုဘက်မိဘဒီဘက်မိဘတွေကိုအတိပေးပြီးတော့တရဝင်ပြက်သားလောက်ကွာရှင်းပြီးရင်ပစ္စည်းခွဲဝေမှုအပိုင်းတွေဆိုလဲခွဲဝေပြီးလိုက်အဲ့လိုမှမဟုတ်ဘဲတစ်ဖက်ကအေးစစ်စစ်မဟုတ်ဘူးဆိုရင်ဥပဒေတိုင်းဆောင်ရွက်ပြီးရင်သူဖောက်ပြန်ထားတဲ့တပ်တွေကိုသိမ်းဆည်းထားရှေ့နေတွေနဲ့တိုင်ပင်ပြက်သားလုပ်ရမယ်နော်ပြီးရင်နံပါတ်4ကိုပြန်လဲတိဆောက်ပါကိုပြန်လဲတိဆောက်ဖို့လိုတယ်ကိုဝါသနာဘာဝါသနာပါလဲဘောလုံးကန်တာဝါသနာပါလားဂိမ်းဆော့တာဝါသနာပါလားကိုဝါသနာပါတာကြီးလောက်ခရီးထွက်တာကြီးဝါသနာပါလားအဲ့ဆိုခရီးပတ်ထွက်ကိုဝါသနာပါတာကြီးလောက်ပါပြီးရင်မိတ်ကောင်းဆွေကောင်းနေနဲ့တူတူနေပါကိုပေါ်နှွေးထွေးတဲ့မိသားစုတွေမိတ်ဆွေကောင်းနေနဲ့အတူတူနေပါသူတို့နဲ့အဆက်အသွယ်မပြတ်စေနဲ့သူတို့ရှိရသူတို့နဲ့စကားပေါ့နော်စကားတွေပါပြောနှွေးထွေးနေပြီးရင်ကိုပြန်ချစ်ကိုအတွက်ကျမ်းမာရေးလိုနေလားဘာလိုနေလဲကျမ်းမာရေးကိစ္စတွေလိုရင်ဘာလုပ်မလဲဂျင်ဆော့စရာရှိရင်ဂျင်ဆော့မယ်ကျမ်းမာရေးကောင်းဖို့အတွက်ပြီးတော့ကိုပြန်ချစ်ဖို့လိုတယ်ကိုပြန်တိဆောက်ရမယ်အဲ့ဒါနံပါတ်4ချက်ပြီးတော့တခုမင်းသိထားရမှာကမင်းသူ့ကိုစွန့်လိုက်တာရှုံးနေသွားတာမဟုတ်ဘူးမင်းအနာမှာရှိနေမကောင်းတဲ့အရာကြီးကိုဖယ်ထုတ်လိုက်တာလို့မင်းမြင်ပေးရမယ်နော်ပြီးရင်နံပါတ်5အပြစ်တင်စိတ်ကိုဖျောက်ပါပြန်တွေးလက်တယ်လေလူတွေကငါဒီအိမ်တော်ကြီးမှာငါမကောင်းခဲ့လို့လားငါဘာလုပ်လိုက်လို့လဲဆိုတဲ့အတွေးကိုလုံးဝဖျောက်လိုက်ပါမင်းမကောင်းလို့လည်းမဟုတ်ဘူးဒီလိုဖောက်ပြန်တာကအဲ့ဒီမိန်းမရဲ့ကိုချင်းတရားနဲ့ရွေးချယ်မှုနဲ့ဆိုင်တယ်မင်းကြောင့်မဟုတ်ဘူးအဲ့တော့ကိုအပြစ်တင်စိတ်တွေဖျောက်ပစ်လိုက်ပါပြီးတော့မင်းတို့ဆွန့်လိုက်တာရှုံးနေသွားတာမဟုတ်ဘူးနော်ကိုရဲ့တန်ဖိုးကိုနားမလဲတဲ့အဲ့ဒီမိန်းမကိုတန်ဖိုးသူနားမလဲဘူးအဲ့တော့သူနဲ့တိဆောက်ထားတဲ့ကိုဘွားကိုပြန်လဲရုပ်သိမ်းလိုက်တာပဲကိုဘွားကိုပြန်ယူလိုက်တာပဲအဲ့လိုကောင်းထဲမှာအမြဲတမ်းတွေးထားပြီးပါအဲ့တော့ဖောက်ပြန်ခံရတဲ့သူကမိန်းမပဲဖြစ်စေယောက်ျားပဲဖြစ်စေခံ
ခံစားရတယ်လေအဲ့တော့ကိုကိုပြန်လဲတိဆောက်ဖို့လိုတယ်အဲ့တော့ဘာပဲဖြစ်ဖြစ်ကိုကိုပြန်လဲတိဆောက်ရမယ်ကျမပြောတဲ့၅ချက်ကိုလိုက်နာပြီးတော့အားအင်တွေပြည့်သွားတယ်ဆိုရင်ကျမပြောရကြုံနဲ့ပါတယ်ရှင်အဲ့တော့ဒီနေ့တော့ဒီလောက်ပါပဲရှင်ကျေးဇူးတင်ပါတယ်ရှင်ကျမစီမှာရင်ဖွင့်တိုင်ပင်ဆွေးနွေးလိုသူတိုင်းအကြံဉာဏ်ယူလိုသူတိုင်းMessenger သို့လာခဲ့ပြပါရှင်ဝန်ဆောင်ကားလေးတော့ရှိပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ချစ်သူတိုင်းအိမ်အောင်ရှင်တိုင်းချစ်ချင်းမေတ္တာတွေတိုးပွားပြီးအရာအားလုံးစင်ပြေချုံးဝေးကြပါစေရှင်ကျေးဇူးတင်ပါတယ်ရှင်